မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ယခုချိန်အားစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်ဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးစွာမော်ရွာမန္တလေးလမ်းမိုက်တွင်စစ်ကားအစီး100ပါရှင်တန်းနှင့်ရှေ့ပြေးကားများမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်သား3ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရတဲ့တွင်တင်ဆက်ပါမယ်။မော်ရွာမန္တလေးလမ်းမိုက်တွင်စစ်ကားစီး100ပါရှင်တန်းနှင့်ရှေ့ပြေးကားများကိုဒေသခံကာကွယ်ရေးတပ်ဖွဲ့များကယနေ့ဇွန်လ21ရက်နေ့တွင်အချိန်ကြီးမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား3ဦးထပ်မံတဲ့သေဆုံးကအများအပြားထိခိုက်ဒဏ်ရာရှိခဲ့ကြောင်းမြောင်မြို့နယ်တော်လှန်ရေးတပ်ဖွဲ့ MRA ထံမှသိရတာပါ။ယနေ့နေ့က10နာရီခန့်အချိန်တွင်မုံရွာမန္တလေးလမ်းမိုက်မှဖြတ်တန်းသည့်စစ်ကားအစီး100ပါရှင်တန်းကိုလုံခြုံရေးယူရန်ရှေ့ပြေးထွက်ခွာလာသောစစ်သား15ဦးတင်ဆောင်လာသည့်ကားတစ်စီးကို MRA စကိုင်းခရိုင်တရင်ငါမှ6ဦးနှင့်မြင်းမူမြို့ကြားတွင်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးထိခိုက်ဒဏ်ရာရရှိသူများအပြားရှိကြောင်းသိရပါသည်။နနက်7:30မိနစ်တွင်မုံရွာမန္တလေးလမ်းမိုက်ရှိမြေနေရွာနှင့်မင်းရွာအကြားတွင်စစ်ကားအစီး100ပါရှင်တန်းကို MRA စကိုင်းခရိုင်တရင်ငါမှပရိသတ်မိုင်းများဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ပြီးစစ်သား3ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပြီးစစ်တပ်ကလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ရန်တပ်ပစ်ခတ်ခဲ့ပြီးကင်းဘုံဝင်နေသောစစ်သားများကိုစစ်ရင်တန်းပေါ်မှစစ်သားများကအော်ဟစ်ဆဲဆိုသွားပြီးတေဆုံးစစ်သားယုံလောင်များနဲ့ဒဏ်ရာရသူများကိုအင်စည်းကားဖြင့်တင်ဆောင်သွားကြောင်းသိရပါသည်။မိုးလဲတနအီခန့်တွင်အဆိုပါစစ်ကားအစီး100ပါရင်တန်းကို6ဦးနှင့်မြင်းမူမျိုးအကြားတွင် MRA စကိုင်းခရိုင်တရင်ကမှပရိသတ်မိုင်းဖြင့်ထပ်မံဖောက်ခွဲတိုက်ခိုက်ခဲ့ပြီးစစ်သားအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပြီး MIA တပ်ဖွဲ့ဝင်များကအထူးအကဲမရှိပြန်လည်ဆုတ်ခွာလာနိုင်ကြကြောင်းသိရပါတယ်။ဆက်လက်ပြီးဖားကတ်မြို့နယ်မစွရံအချုပ်ထောင်တွင်တပ်ဆွဲထားသောစစ်ကောင်စီတပ်ဖွဲ့ကို KIA ပူးပေါင်းတပ်ဖွဲ့တိုက်ခိုက်တဲ့တဲ့တွင်တင်ဆက်မှာပါ။ကချင်ပြည်နယ်ဖားကတ်မြို့နယ်မစွရံကြေးရွာရှိအချုပ်ထောင်တွင်တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုယနေ့ဇွန်လ22ရက်နေ့မနက်4နာရီခန့်တွင်ကချင်လွတ်မြောက်ရေးတပ်မတော် KIA နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါသည်။ KIA ပူးပေါင်းတပ်ဖွဲ့ကဥရုချောင်းတပ်ဖက်ကမှနေ၍လက်နက်ကြီးများချော့တိုက်တုံးများဖြင့်အချိန်ရင်20ခန့်ပစ်ခတ်ခဲ့ကြောင်းလက်နက်ငယ်များဖြင့်အပြန်အလှန်ပစ်ခတ်မှုများရှိကြောင်းဒေသခံများထံမှသိရှိရပြီးစစ်ကောင်စီတပ်သားထိခိုက်ဒေဆုံးမှုရှိမရှိကိုကနအူးမသိရသေးပါဘူး။ဖွင့်ဖြူတွင် PDF များလိုက်ပါလာသောဖော်ကားတိုက်ခတ်ခံရပြီး12ဦးကြာဆုံးကဒဏ်ရာများဖြင့်3ဦးဖမ်းဆီးခံရတဲ့တွင်ဆက်လက်တင်ဆက်ပါမယ်။မကွေတိုင်းဖွင့်ဖြူမြို့နယ်ပသိမ်မုံရွာလမ်းမဲဆလီတရားတွင် PDF များလိုက်ပါလာသောဖော်ကားတစ်စီးတိုက်ခတ်ခံရပြီးPDS 12ဦးကြာဆုံးကဒဏ်ရာများဖြင့်3ဦးဖမ်းဆီးခံရကြောင်းရဲတရင်ရင်းမြစ်များထံမှသိရပါသည်။ယနေ့နေ့က PDM များလိုက်ပါလာသောဖော်ကားကိုစစ်တပ်မှဗိုလ်မှူးမင်းပိုင်စိုးအဖွဲ့ကစစ်ဆေးခြင်းပြစ်ခတ်မှုဖြစ်ပြီးအပြန်အလှန်ပြစ်ခတ်ခဲ့ကြောင်းရင်းမှာပောက်ကွဲပျက်စီးသွားပြီးကားပေါ်ပါ PDS 12ဦးကြာဆုံးကြောင်း3ဦးအရှင်ဖမ်းမိတော့လဲ2ဦးမှာအသက်အန္တရာယ်ဆိုးရင်ရသည့်ဒဏ်ရာများရရှိကအခြေအနေဆိုးရင်ရကြောင်းပွင့်ဖြူမြို့နယ်ရဲမှုဝင်းဦးအဖွဲ့ကလာရောက်စစ်ဆေးကြောင်းသိရှိရပါသည်။ဖော်ကားပေါ်တွင်လက်လက်25လက်ပါပြီး19လက်ပျက်စီးသွားပြီး6လက်မှာအကောင်းတိုင်းကြာရှိကြောင်း40မမဘုံတိလောင်ချာမှာပျက်စီးပြီးစစ်တပ်နဲ့ရဲကအလောင်းများနဲ့လက်နက်များကိုသိမ်းဆီကြောင်းရင်းမဲဆလီတရားတွင်လုံခြုံရေးများတင်းတင်းကြပ်ကြပ်ချထားကြောင်းသိရှိရပါသည်။ခင်ဦးတွင်ရေဦးရဲစခန်းမှရဲမှုဦးထွက်ခံပါဝင်ရဲ12ဦးလိုက်ပါလာသောဖော်ကားပြစ်ကတ်ခံရပြီး12ဦးလုံးတေဆုံးလက်လက်17လက်သိမ်းဆီရမိတဲ့သတင်းတင်ဆက်မှာပါ။စကိုင်းတိုင်းခင်ဦးမြို့နယ်ကန်တစ်ရွာအနောက်ဘက်မူးချောင်းတရာနီးတွင်ခင်ဦးမြို့မှထွက်ခွာလာသောရေဦးရဲစခန်းမှဒူရဲမှုဦးထွက်ခိုင်အပါအဝင်ရဲ12ဦးလိုက်ပါလာသောဖော်ကားယနေ့နေ့9:30မိနစ်အချိန်တွင်ပြစ်ခတ်တိုက်ခိုက်ခံရပြီးကားပေါ်ပါရဲ12ဦးလုံးအားလုံးသေဆုံးသွားကြောင်းဒေသခံကာကွယ်ရေးတပ်ဖွဲ့များထံမှသိရပါသည်။စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ခင်ဦးမြို့နယ်ခင်ဦးရေဦးမြင်းတောင်ကျေးရွာလမ်းတွင်လမ်းကြီးကောက်ခံပြီးခင်ဦးဘက်သို့မည်သည့်စကကားဖြင့်ပြန်လာသောဒူရဲမှုဆိုးထွက်ခိုင်ပါဝင်ရဲ12ဦးကိုခင်ဦးကန်တဲ့တရာနီးတွင်ခင်ဦးပကဖနှင့်မြန်ပြည်ကကာကွယ်ရေးတပ်ဖွဲ့များကတိုက်ခိုက်ရာအလုံးသေဆုံးပြီးလက်နက်17လက်ကိုတိမ့်ပတ်ရရှိခဲ့ခြင်းဖြစ်ကြောင်းအသေးစိတ်ဆက်လက်ထုတ်ပြန်မည်ဖြစ်ကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုကို NLGRF အဖွဲ့ရောင်းနီးပျောက်ကြားအဖွဲ့မြို့နယ်ပကဖအဖွဲ့နှင့်အခြားလူကယ်အဖွဲ့အစည်းများကဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ခြင်းမှာ
နောက်ဆုံးအနေနဲ့မြို့သားညီညွတ်ရေးအစိုးရပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်ဇွန်လ22ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်မိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူခုခံစစ် People Defensive War ကိုဆင်နွှဲလျက်ရှိပါသည်။သတင်းချက်လက်များအရ21ရက်6လ2022ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်130ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ28ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါသည်။စစ်အာဏာရှင်စနစ်မြန်မာပြည်ပေါ်မှာအပြင်းထန်ခြုံငုံရေးနှင့် Federal ပြည်ထောင်စုပေါ်ပေါက်ရေးအတွက်ငြင်းငြင်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နှင့်တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါသည်။မြေပြင်မှာယခုတွေ့ရတဲ့သတင်းချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါသည်ခင်ဗျာ။